အားလုံးပဲမင်္ဂလာပါ English for Mental Life ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့လေ့လာမယ့်ခေါင်းစဉ်လေးကတော့ expressions for agreeing and disagreeing เนาะဆိုတော့တစ်ဖက်သားပြောတဲ့ဟာကိုထောက်ခံမယ်မထောက်ခံဘူးเนาะဒါမျိုးလေးပြောတဲ့အချိန်မှာသုံးမယ်အရန်ကိုမှအသုံးဝင်တဲ့စကားစုလေးတွေကိုလေ့လာကြည့်ကြလိုက်အောင်เนาะဟုတ်ပြီပါရမတစ်ခုကဘာလဲဆိုရင်ထောက်ခံတဲ့အချိန်မှာသုံးမယ့်ဟာလေးပေါ့เนาะပါရမတစ်ခုကဘာလဲဆိုရင် I completely agree I completely agree I completely agree ငါလုံးဝသဘောတူတယ်เนาะ completely ဆိုတာလုံးဝဆိုတဲ့အဓိပ္ပာယ်ပါပဲเนาะဟုတ်ပြီနောက်တစ်ခုဘယ်လိုတွေပြောလို့ရတဲ့နည်းတွေကတော့အများကြီးပါပဲเนาะပြောလို့ရတဲ့နည်းတွေအများရှိတယ်အဲ့ထဲမှာကိုကြိုက်တဲ့စကားစုလေးတွေနဲ့ပြန်သုံးလို့ရပါတယ်เนาะဆိုတော့ဒီမှာတော့သုံးလို့ရတဲ့နည်းအမျိုးမျိုးကိုတစ်ခါလေးပြောပြပေးသွားမှာဖြစ်တယ်နောက်တစ်ခုဆိုရင် you are absolutely right you are absolutely rightမင်းပြောတာလုံးဝမှန်တယ် absolutely ဆိုတာလည်းလုံးဝเนาะ you are absolutely right မင်းပြောတာလုံးဝမှန်တယ်ဒါမျိုးပေါ့เนาะ you are absolutely right နောက်တစ်ခု I agree with you entirely I agree with you entirely เนาะဒိဗေတွေကတော့အတူတူပဲเนาะမင်းပြောတာငါလုံးဝထောက်ခံတယ်ဟုတ်တယ်မင်းမှန်တယ်เนาะ I agree with you entirely entirely ဆိုတာလုံးဝအုတ်တုံဒါမျိုးပေါ့เนาะနောက်တစ်မျိုးI totally agree with you. I totally agree with you. No? I totally agree with you. Now, I couldn't agree more. I couldn't agree more. I couldn't agree more. Tu nene or tricky pite. Oh, day palan pain or detail. No? Detail more or detail body. Detail the bomb to Naiusuaga. Alumi biotina maho. No? The body are. Detail the body is a machine or maybe a long made. No? I agree with you 100% ဆိုအဓိပ္ပာယ်မျိုးဖြစ်တယ် I agree with you 100%เนาะလုံးဝထောက်ခံတယ်မင်းပြောလုံးဝတရားမှတရားမှန်တယ်ဒါမျိုးเนาะဒီထက်ထောက်ခံစရာအကြောင်းတော့မရှိတော့เนาะဒါမျိုးပြောတာဖြစ်တယ်မင်းကိုမထောက်ခံဘူးလို့ပြောတာမဟုတ်เนาะ negative ပါနေလို့เนาะလုံးဝထောက်ခံတယ်ဆိုတဲ့သဘောတရားဖြစ်ပါတယ်เนาะ I couldn't agree more เนาะ I couldn't agree more လုံးဝထောက်ခံတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်နောက်တစ်ခုExactly. Dabo, hold dabo. Exactly. Exactly. Not a cool. Absolutely. Dabo, no, David got to do Babe. Absolutely. Absolutely. You're right. You're right. You're right. Me too. Are you way? Hold there, maybe you are. Hold then. Me too. I agree. No, Dabo Bali Biopoli. I agree. No, not the board today. I see exactly what you mean. I see exactly what you mean. မင်းဘာဆိုလို့ချင်းလဲဆိုတော့ငါလုံးဝသဘောပေါက်တယ်ဟုတ်တယ်မင်းပြောရမှန်တယ်ဒီတိုင်းပဲငါတို့လုပ်ရမှာလေ I see exactly what you mean. I see exactly what you mean. နောက်တစ်ခု That's exactly what I think. That's exactly what I think. ငါထင်တာနဲ့မင်းပြောရတဲ့တပုံစံတည်းပဲနော်လုံးဝကွက်တိပဲဟုတ်တယ်မင်းပြောရမှန်တယ်ပေါ့နော်David got long what talk can is with the body area, no? That's exactly what I think. That's exactly what I think. Now, there's no doubt about it. There's no doubt about it, no? There's no doubt about it, no? So, the bomatan they are long up Pesiago, Machia, no? How they man it so the body, no? DOUPD doubt car, that and they are, no? There's no doubt about it, so yeah. တန်တရားဖြစ်စရာကိုယုံမှားစရာကိုမရှိတာဒါမျိုးပေါ့နော်ယုံမှားစရာလုံးဝမရှိဘူးဆိုတဲ့အဓိပ္ပာယ်မျိုးဖြစ်တယ်ဆိုတော့အခုပြောပြပြရဲ့ဟာတွေကတစ်ဖက်သားရဲ့ idea ကိုလုံးဝထောက်ခံတဲ့ supporting ပေးရဆိုတဲ့သဘောတရားတွေဖြစ်တယ်ဆိုတော့တစ်ဖက်သားရဲ့ idea ပေါ်မှာလုံးဝထောက်ခံတာရှိသလိုတစိတ်တသေးသားအနေနဲ့လက်ခံပေးတဲ့ဟာမျိုးတော့ရှိကောင်းရှိမှာပေါ့နော်ဟုတ်တယ်မင်းပြောတာလုံးအကုန်လုံးတော့မဟုတ်ပေမဲ့လေတချို့ဟာတွေတော့မှန်တယ်ဒါပေမဲ့တချို့ဟာလေးတော့လွဲနေတယ်ဒါမျိုးပြန်ပြောချင်တဲ့အချိန်မှာလေသုံးလို့ရမယ့်စကားစုလေးတွေကိုလေ့လာကြည့်ကြည့်အောင်နော်ဆိုအဲ့ဒါကိုကြာခေါင်းစဉ်ဘယ်လိုပေးလို့ရလဲဆိုရင် partly agree နော်တစိတ်တသေးသားလက်ခံသဘောတူမယ်ပေါ့နော်သူပြောတဲ့ဟာလုံးဝ100မှာ100% လုံးထောက်ခံတာမျိုးမဟုတ်ပဲねတစိတ်တသေးသားဟုတ်တယ်မင်းပြောရတော့တဝက်မှန်တယ်ဒါပေမဲ့တချို့ဟာလေးကတော့ဒီလိုမျိုးတော့ရှိတယ်နော်ဒါမျိုးလေးပေါ့နော်ဆိုတော့ပါရမတစ်ခုကဘာလဲဆိုရင် I agree up to a point but I agree up to a point ငါမင်းပြောရအတိုင်းတာတစ်ခုလောက်ထိတော့ငါလက်ခံပါတယ်ဒါပေမဲ့လေမင်းပြောရတဲ့အထက်မှာဘာညာပေါ့နော်တခုခုတော့လွဲနေရနော်ဆိုပြီးနောက်ကနေ back တင်းနောက်မှာကိုပြောချင်တဲ့ဟာကိုဆက်ပြောလို့ရတယ်နော်ပြန်ပြောမယ်
I agreed up to a point but I agree up to a point but agree up to a point that's partly true but no တစိတ်တည်းတာတော့မှန်ပါတယ် that's partly true but that's partly true but နော်တစိတ်တည်းတာတော့မှန်ပါတယ်ဒါပေမဲ့အကုန်လုံးတော့မဟုတ်ဘူးပေါ့လေဒါပေမဲ့နော် but တင်းအောင်မှာကိုပြောချင်တယ်ဒါ excuse တွေထပ်ပေးလို့ရနော်နောက်တစ်ခု that may be true but that may be true but that may be true but မှန်ပေါ့လေကွာဒါပေမဲ့လေဒါမျိုးလေးပေါ့နော် I see your point but I see your point but မင်းပြောငါသဘောပေါက်ပါတယ်ဒါပေမဲ့လေနော်နောက်ကနေပြောကိုဟိုသဘောမတူနိုင်တဲ့ဟာလေးကိုထည့်ပြောလို့ရပါနော် I see your point but I get so bad I get so bad ငါလည်းဒီလိုပဲထင်ပါတယ်ဒါပေမဲ့လေ I get so bad နောက်တစ်ခု I'm not so sure about it I'm not so sure about it နော်ငါတော့ဒီဟာနဲ့ပတ်သက်ပြီးတော့သိတော့မသိချဘူးပေါ့လေနော် I'm not so sure about it ဟုတ်ပြီနော်ဆိုတော့အခုပြောပြီးတဲ့ဟာတွေဒီလုံးဝထောက်ခံတာရှိမယ်နော်ဒီစိတ်တွေသားအနေနဲ့ထောက်ခံတာရှိမယ်နောက်တစ်ခုကလုံးဝကိုမထောက်ခံတာညှင်းဆန်မယ်ပေါ့နော် disagree လုပ်မယ်နော်ဆက်ကျင်ဘက်ကိုပြမယ်နော်ဆိုတော့ဆက်ကျင်ဘက်ကိုပြတဲ့အချိန်မှာဘာတွေသုံးလို့ရလဲဆိုရင် I don't agree ငါတော့ဖြစ်သဘောမတူပါဘူး I don't agree I don't agree ငါမင်းပြောတာသဘောမတူဘူးเนาะမင်းနဲ့သဘောမတူဆိုရင် I don't agree with you I don't agree with you I don't agree with you ငါလုံးဝကိုသဘောမတူပါဆိုရင် totally နဲ့တောင်းလို့ရเนาะ I totally disagree I totally disagree I totally disagree ငါလုံးဝသဘောမတူဘူးပေါ့လေ I'm sorry but I disagree နောက်တစ်ခုเนาะ I'm sorry but I disagree sorry ပါပဲကွာငါတော့မင်းပြောတဲ့ဒီတစ်ချက်ကိုတော့ငါသဘောမတူပါဘူး I'm sorry but I disagree နောက်တစ်ခုခါခါတိတိညင်းမှာပေါ့နော် absolutely not လုံးဝကိုမဖြစ်နိုင်တာဒါမျိုးလေးပေါ့နော် absolutely not absolutely not နောက်တစ်ခုကြည့်ကြအောင် I'm afraid I can't agree with you I'm afraid I can't agree with you အဲ့တော့နာပါရဲ့နော်မင်းပြောတဲ့ဟာကိုတော့ငါသဘောမတူနိုင်ဘူးဖြစ်နေရဲ့ဒါမျိုးပေါ့နော် I'm afraid Gardenia wa ana ba ye so bio pyo lo ya no I'm afraid I can agree with you That's not right နောက်တစ်ခု That's not right ဒါတော့မမှန်ပါဘူးကွာမဟုတ်သေးဘူးလေ That's not right That's not right နော် Okay next That's not always true အမြဲတမ်းမှန်နေရတော့မဟုတ်သေးဘူးလေ That's not always true That's not always true Okay next I don't think so I don't think so I don't think so. Next, no, that's not true. Oh, no, no, that's not true. No, that's not true. Okay, not the last one. The last one got no way, no way. ဘယ်နဲ့ကွာမဖြစ်နိုင်တာဘလို့ဖြစ်နိုင်မှာလဲဒါမျိုးပေါ့နော်ခါခါတီးတီးညင်းတဲ့ပုံစံမျိုးဖြစ်တယ် No way ဘလို့ဖြစ်မှာတော့ဒါမျိုးပြောချင်တာဖြစ်ပါတယ်နော် So ဒီနေ့သင်ခန်းစာကတော့တစ်ဖက်သားပြောတဲ့ဒီ opinion ပေါ်မှာကိုယ့်ရဲ့ opinion ကိုပေးရပါတော့ agree လုပ်မယ် disagree လုပ်မယ်เนาะဟုတ်ပြီဆိုဒီသင်ခန်းစာလေးကိုပြန်ပြီးတော့လေ့ကျင့်ပေးကြပါအားလုံးကိုကျေးဇူးအများကြီးတင်ပါတယ်